ကဘာတလွားမှာအားသာပြိုင်ပွဲအမျိုးမျိုးရှိရတဲ့ Clipper Round the World ပြိုင်ပွဲကတကယ်ကိုခက်ခဲကြမ်းတမ်းတဲ့ပြိုင်ပွဲဖြစ်ပါတယ်။ဒီပြိုင်ပွဲဟာရွှေလီတစင်းနဲ့ကဘာပင်လယ်သမုဒ္ဒရာပေါင်းစုံကို17လကြာဖြတ်တန်းရှင်ပြန်ရတဲ့ပြိုင်ပွဲဖြစ်ပါတယ်။ရွှေလီတစင်းမှာပြိုင်ပွဲဝင်12ဦးပါဝင်ပြီးတော့ Professional ရွှေလွင်သမားတဦးကအသင်းကိုဦးဆောင်ရပါတယ်။ပြိုင်ပွဲလမ်းကြောင်းက8ခုရှိပြီးလမ်းကြောင်းတစ်ခုစီမှာအနည်းဆုံး18ရက်ကနေအများဆုံး53ရက်ထိရွှေလွင်ကြရပါတယ်။လမ်းကြောင်း၈ခုကိုပေါင်းလိုက်ရင်ခရီးမိုင်ပေါင်းက4000ကျော်ရှိပြီးအချိန်17လကြာရွှေ့လွင်ကြရမှာဖြစ်ပါတယ်။2018ပြိုင်ပွဲကိုပြီးခဲ့တဲ့ဩဂုတ်လကစတင်ခဲ့ပြီးအခုဆိုရင်ပြိုင်ပွဲရဲ့ဒုတိယလမ်းကြောင်းပြီးဆုံးသွားပြီဖြစ်ပါတယ်။ဒုတိယပြိုင်ပွဲလမ်းကြောင်းဟာဥရုဂွေးနိုင်ငံကနေတောင်အတလန်တိတ်သမုဒ္ဒရာကိုဖြတ်ပြီးတောင်အာဖရိကနိုင်ငံကိတ်တောင်းမြို့ကိုရွှေ့လွင်ရတာဖြစ်ပါတယ်။မိုင်ပေါင်း3400ရှိပြီးအချိန်က18ရက်ကြာမြင့်ခဲ့ပါတယ်။ပြီးခဲ့တဲ့အောက်တိုဘာလ19ရက်နေ့ကကိတ်တောင်းမြို့ကိုပြိုင်ပွဲဝင်ရက်တွေပန်းဝင်လာခဲ့ကြပါတယ်။ပြိုင်ပွဲလမ်းကြောင်းနှစ်ကနေသုံးပါတော့ Greening အသင်းကရှေ့ဆုံးကနေပန်းဝင်ခဲ့ပါတယ်။ပြိုင်ပွဲလမ်းကြောင်း3ကနေ4ကိုမကြာခင်စတင်မှဖြစ်ပြီးနောက်ဆုံးပြိုင်ပွဲလမ်းကြောင်း8ကနေ1ကတော့2018ခုနှစ်ဇူလိုင်လမှပြီးဆုံးမှဖြစ်ပါတယ်။ဒီပြိုင်ပွဲကြီးကတကယ့်လူစွန့်စားတွေရဲ့ပြိုင်ပွဲတစ်ခုဖြစ်ပါတယ်။